မျက်စိမလိုက်တေဂီတာဖွဲ့ရဲ့ကိုရဲလွင်ဦးဆောင်တဲ့လွတ်လပ်ငြိမ်းချမ်းပန်းရဲ့လမ်းလူမှုကွန်ရက်ကနေစစ်မှန်တဲ့ပြည်တွင်းငြိမ်းချမ်းကိုရှေ့ရှုပြီးကချင်ပြည်နယ်စစ်ဘေးသင့်ပြည်သူတွေကိုကူညီထောက်ပံ့ဖို့အတွက်မေလ13ရက်နေ့ကရန်ကုန်မြို့မှာရှိတဲ့နာမည်ကြီးလက်ဖက်ဆိုင်တွေမှာဂီတဖျော်ဖြေမှုတွေပြုလုပ်ခဲ့ကြပါတယ်။ခင်ဗျာပူပေါင်းပြီးတော့ကျွန်တော်တို့ဒီလိုစီရင်ဆဲစစ်ဘေးသင့်ပြည်သူများကိုကူညီဆွေးနွေးအစီအစဉ်နဲ့ကျွန်တော်တို့လက်ဖက်ဆိုင်များကဒေတာကြီးတစ်ချင်းဆိုပြီးတော့ကျွန်တော်တို့ဒီလိုခံရင်းအစီအစဉ်လေးဖြစ်ပါတယ်။ကိုရဲလွင်ကိုသားထွေးကိုညီညီလွင်ကိုတိုးလွင်နဲ့အခြားဂီတပညာရှင်တွေစုပေါင်းပြီးရန်ကုန်မြို့မှာရှိတဲ့ Morning Star စိတ်တိုင်းကြ IT Lucky 7စတဲ့ဆိုင်တွေမှာဖျော်ဖြေတီးခတ်ခဲ့ကြပြီး၎င်းဆိုင်တွေကဆိုင်ရှင်တွေနဲ့စားသုံးသူပြည်သူတွေကလည်းအလှငွေတွေထည့်သွင်းပါဝင်လှူဒါန်းခဲ့ကြပါတယ်လူရန်ငွေစုစုပေါင်းငွေကျပ်23သိန်းခန့်ရရှိတယ်လို့သိရပြီးအဲ့ဒီအလှငွေတွေကိုစစ်ပေးတဲ့ပြည်သူတွေစီကိုကိုယ်တိုင်ကိုကြသွားရောက်လှူဒါန်းကြမှာလည်းဖြစ်ပါတယ်။ရရှိလာတဲ့လူငွေများကိုကျွန်တော်တို့ရေအချင်းကြီးတွေမှာပြသွားနေတဲ့စစ်ပေးဒုက္ခများရှိတယ်ကျွန်တော်တို့ကိုယ်တိုင်ကိုကြသွားရောက်လှူဒါန်းမှာဖြစ်ပါတယ်။ကျန်တဲ့တနည်းငွေတွေနဲ့ကျွန်တော်တို့ဒီဆိုင်မှာလာရောက်ဒီစုပြောင်းလို့ပြီးတော့အထောက်အပံ့ပေးပါပြီ။အခုဒုတိယအချိန်မှာကျွန်တော်တို့ဒီအစီအစဉ်လေးကိုဒီနေ့ငင်းကြင်ရသည်ဒီစံတန်နဲ့ငင်းကြင်ရသည်ကျွန်တော်တို့ဒီကချင်းဆိုပြီးတော့ကြတာတီးပြီးတော့ကချင်းဆိုနဲ့လူငယ်လေးတွေတောက်ခံမယ်အခုလိုဖြောပြေတိခတ်မှုတွေကိုအပတ်စဉ်တင်းင်းကနေနေတိုင်းဆိုင်တွေမှာလှည့်လည်ပြုလုပ်မှာဖြစ်ပြီးဖိတ်ကြားတဲ့မြည်သည့်ဆိုင်မစိုးတွားရောက်ဖြောပြေမှာဖြစ်တယ်လို့လည်းသိရှိရပါတယ်ခင်ဗျာကိုရဲနယ်ဦးဆောင်တဲ့လွတ်လပ်ငြိမ်းချမ်းပန်းရဲ့လမ်းလူမှုကွန်ရက်အဖွဲ့နဲ့အရမြမရန်ကုန်မြို့မှာရှိတဲ့တစ်ဖက်ဆိုင်တွေပူးပေါင်းပြီးတော့ကျွန်တော်တို့စစ်ဘေးသင့်ပြည်သူများကိုလူရမ်းဖို့အတွက်ကျွန်တော်တို့ကုကြုံမဖက်ပဲနဲ့အပါပဲနဲ့လိုက်လံအလှူခံပြီးတော့ကျွန်တော်တို့စစ်ဖြစ်နေတဲ့နေရာအထိရောက်အောင်ကျွန်တော်တို့ဖြောပြေရောအလှူခွေရောသွားဖို့ပါပါဗျာ